အဲ့တော့ exam မှာဆရာတို့စရိုက်မယ်ဆိုတော့အဲပထမဆုံးဆရာတို့ဘာလုပ်တယ်လဲဆိုတော့ form ပြောင်းမယ်ဆရာတို့စာလုံးပုံစံကိုဆရာတို့နေပြောင်းထားခြင်းနဲ့ပြီးလို့ရှိရင်ဆရာတို့နေပြောစာလုံး US စာအုပ်တစ်ခါလည်းပြောင်းထားခြင်းအဲ့တော့ exam Microsoft Word နဲ့မတူတဲ့အချက်ကဘာလဲဆိုတော့ဆရာတို့က Microsoft Word မှာဆရာတို့က form ကိုတစ်ခါပြောင်းလိုက်ရင်ဆရာတို့ကနေပြီးတော့အဲနောက်ထပ်ပုံစံမပြောင်းမချင်းဆရာတို့ကနေပြီးတော့တောက်လျှောက်ရိုက်သွားလို့ရတယ်အိစဲကြတော့ဇာတို့အဲ့လိုမဟုတ်သူကတခွက်ချင်းစီမှာတေးချာသတ်မှတ်ချက်တွေရှိတာမလို့ဇာတို့ကအဲအခုဖုန်းအခုနေဖုန်းပြောင်းလိုက်မယ်ဆိုရင်ဇာတို့အဲ့ဒီအခုရောက်နေတဲ့ကွက်တစ်ကွက်ပဲပြောင်းသွားမယ်ကျန်တဲ့ကွက်တွေပြောင်းသွားမှာမဟုတ်ဘူးဇာအဲ့တော့ဇာအဲ့လိုဆိုရင်တခွက်ကိုတစ်ခါလိုက်ပြောင်းနေရမယ်ဆိုလဲဇာတို့ကအလုံးမဖြစ်ဘူးအဲ့ဒီတော့ဇာတို့ကနေပြီးအကုန်လုံးတစ်ခါတည်းဇာတို့ shift တစ်ခုလုံးတစ်ခါတည်းဇာတို့ပြောင်းထားခြင်းနဲ့အဲ့လို shift တစ်ခုလုံးတစ်ခါတည်းပြောင်းထားမယ်ဆိုရင်ဇာတို့က shift တစ်ခုလုံးဝင် selection လုပ်ရမယ်အဲ့တော့ shift တစ်ခုလုံး selection လုပ်ဖို့အတွက်ဆရာတို့ keyboard ကနေ control A ကိုပဲနှိမ့်နှိမ့်ဒါမှမဟုတ်ဆရာတို့ select all button ဆိုတာလေးကိုပဲနှိမ့်နှိမ့်ဆရာတို့ရတယ်အဲ့တော့ select all button ဆိုတာဆရာတို့ဒီ A နဲ့ဒီ1ပေါ့ဒီနေရာချင်းဆိုရင်ဒီ row တွေနဲ့ column တိုက်တဲ့ဒီကြားထဲမှာဒီစုံလဲစုံချက်လေဒီနေရာလေးကိုဆရာတို့ select all button လို့ပြောအဲ့တော့ဆရာတို့ကသူ့ကို click နှိမ့်လိုက်ဟုတ်ပြီအဲ့လို့ဆိုရင်ဆရာ font ပြောင်းလို့ရအဲ့တော့ font ပြောင်းဖို့အတွက်ဆရာတို့ကနေပြီးတော့အဲ့ဒီ font draw down list လေးကိုဆရာတို့ကနေခေါ်လိုက်မယ် font draw down list ခေါ်မယ်ဆိုတော့ဆရာတို့ဒီနေရာလေးမှာအခု gallery လို့ပုံနဲ့ပေးနေလေးဆရာမြားလေးကိုနှိမ့်လိုက်ပြီးလို့ရှိရင်ဆရာတို့ကဒီနေရာမှာ font ဆရာတို့ကိုလိုချင်တဲ့ font ကိုရွေးဖို့ဆိုရင်ဆရာတို့ဒီမှာ base မှာ scroll bar လေးရှိတယ် scroll bar လေးမှာဆရာတို့ပေါ်အောင်သွားတဲ့မြားလေးရှိတယ်ဒီမှာဆရာတို့ပေါ်ပဲပြန်သွားအဲ့ဒီမြားလေးကိုပဲနှိပ်ပြီးဖြည့်ဖြည့်ဒါမှမဟုတ်ဆရာတို့အလယ်မှာရှိတဲ့ဒီ scroll bar ကိုဆရာတို့ click နှိပ်ပြီးဆွဲဝိုင်းလေရအဲ့လိုမလုပ်ချင်ဘူးဆိုရင်ဆရာတို့ mouse ကဘိန်းလုံးလေးကိုအပေါ်အောင်ဆရာတို့ကိုကြိုက်တယ်လို့လှိမ့်လိုက်အဲဆရာတို့အပေါ်သွားမယ်ဆိုရင်ရှေ့ကိုတွန်းမယ်အောက်သွားမယ်ဆိုဆရာတို့ကိုဘက်ကိုဆွဲအဲဒီထက်ပိုလွယ်တာကတော့ဆရာတို့ကိုပြောင်းညင်တဲ့ font ကိုဆရာတို့ကနာမည်သိထားတယ်ဆိုလို့ရှိရင်ဆရာတို့ကနေရှေ့ကစာလုံးလေးတွေကိုအဲဆရာတို့ရိုက်ထည့်လိုက်ဥမာဆရာတိုင်းနျူရိုမန်ပြောင်းမယ်ဆိုဆရာတို့ T ပေါ့ပြီးလို့ရှိရင်ဆရာကနေပြီးတော့ I လို့ရိုက်လိုက်မယ်အဲ့လိုဆိုဆရာတို့တိုင်းနျူရိုမန်ကိုဒါရိုက်ရအောင်အဲ့တော့ခုတော့ဆရာဒီနေရာမှာဆရာနေပြီးတော့ဇော်ဂျီဖွန်နဲ့ဆရာရိုက်မယ်ဆိုဆရာဇက်လို့ပြောင်းရိုက်လိုက်အဲ့တော့ဟုတ်ပြီဒါဆိုဆရာတို့ဇော်ဂျီဖွန်ကိုယူလို့ရအဲ့တော့ဆရာဇော်ဂျီ1ကိုယူလိုက်လို့လို့အဲ့တော့ဖွန်တော့ပြောင်းပြီဆရာတို့ဖွန်ပြောင်းပြီဆရာတို့ကဘာလုပ်ရမလဲဆိုတော့ဖွန်စိုက်ကိုတစ်ခါတည်းပြောင်းအဲ့တော့ဖွန်ဘေးနားမှာဆရာတို့ဖွန်စိုက်ပြောင်းတော့တစ်ခါတည်းရှိရဲသူ့မှာလည်းဆရာတို့ draw down arrow လေးကိုဆရာတို့ click နှိပ်ပြီးခိုးလို့ရင်းတဲ့ဖွန်ကိုဆရာတို့ယူလိုက်လို့ရအဲ့လိုမှမဟုတ်ရင်ဆရာတို့နေဒီတော့ဒီ form box ထဲမှာတစ်ခါတည်း form size box ထဲမှာတစ်ခါတည်း click နှိပ်ပြီးတော့ကိုလိုချင်တဲ့ဆရာတို့ကကနန်းကိုတစ်ခါတည်းရိုက်ထည့်ပြီးတော့ဆရာတို့ enter ခေါက်လိုက်လို့ရဟုတ်ပြီဒါမှမဟုတ်ရင်လည်းဆရာတို့ကနေသူ့ညာဘက်မှာဆရာတို့ font size တွေကိုကြီးတဲ့သေးတဲ့ဆရာတို့ button လေးတွေရှိတယ်ဒီကောင်လေးဆိုရင်ဆရာတို့ကနေ font size ကိုကြီးတာကို increase လုပ်သူဆိုရင်ဆရာတို့ font size ကိုသေးတယ်အခုတော့ဆရာ font size ကိုစနစ်ထားလိုက်အဲ့ဒါဆရာတို့စာရိုက်ဖို့ဆင်သင့်ပြီအခုစာရိုက်မှကွက်မှာဆရာတို့ mouse ကို click နှိပ်အောင်အဲ့တော့ဆရာပထမဆုံးကွက်ကရိုက်ချင်တာမလို့ဆရာဒီ A1 ဆိုတဲ့ကွက်လေးမှာဆရာ click နှိပ်လိုက်အဲ့ဒီမှာစာရိုက်တော့အဲ့တော့အဲ့ဒီမှာဆရာတို့ကနေစာရိုက်သွားတဲ့အခါများသွားပြင်ဆရာတို့ကအကွက်တစ်ကွက်ဆယ်တစ်ကွက်မှာဆရာတို့ကနေပြစာရိုက်လိုက်တာစသဖြင့်အဲ့တော့ exam မှာသူကတစ်ကွက်ချင်းစီရိုက်ရတာပြီးတော့တစ်ကွက်ရိုက်ပြင်ဆရာတို့နောက်တစ်ကွက်ရိုက်မယ်ဆိုရင်ကိုရိုက်ချင်တဲ့ကွက်ကိုဆရာတို့ mouse ကို click နှိပ်ပြီးသွားလို့ရဟမ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဆရာတို့ keyboard မှာရှိတဲ့ arrow key တွေနဲ့ဆရာသွားလို့ရတယ်အပေါ်အောက်ပဲညာကိုဆရာတို့ဟုတ်ပြီဒါပေမဲ့ဆရာတို့များသောအားဖြင့်ဆရာတို့ကအကျင့်ပါနေတာကဆရာတို့ကနေပြီးတော့စာရိုက်ပြီးရင်ဆရာတို့ကenter ခေါက်တဲ့အကျင့်ပါအဲ့တော့ဆရာဒီ box လေးထဲမှာဆရာစာရိုက်လိုက်တယ်ရိုက်ပြီးလို့ရှိရင်ဆရာ enter ခေါက်လိုက်အဲ့တော့ enter ခေါက်လိုက်တော့ enter ခေါက်တယ်ဆိုတာဒီဆရာတို့ကနေပြီးတော့အောက်တစ်ကွက်စီဆင်းသွားတာအဲ့လိုဆိုရင်ဆရာတို့ကနေပြီးတော့ column မှာဆရာတို့ကနေပြီးတော့ column လိုက်ပေါ်ဆရာတို့ down light စီရိုက်သွားမှာဒါပေမဲ့တစ်ခါလေကြာတော့တချို့ဇာတ်တွေကဆရာတို့နေပြီးတော့ downline ရိုက်တာတဲ့ဒီလိုအလျားလိုက်လေးတွေရိုက်သွားတာဆရာတို့အဲပို့ပြီးအဆင်ပြေတဲ့ခါလည်းရှိတယ်။အဲ့လိုမျိုးဆိုရင်ဆရာနေပြီး under ခေါက်လိုက်ရင်ဆရာတို့အလျားလိုက်ညာဘက်ကိုရေးသွားစေခြင်းနဲ့အခုလိုဆရာမျိုးအောက်ဆင်တာမလိုခြင်းဘူး။အဲ့လိုဆိုရင်ဆရာတို့ကအလျားလိုက်ပြောင်းသွားအောင်ဆရာတို့ကနေပြီးတော့ဒီ easy option ဆိုတာမှာသူပြောင်းလာ။အဲ့တော့ easy option ပြောင်းဖို့အတွက်ဆိုရင်ဆရာတို့ပထမဆုံးအနေနဲ့ file ကိုနှိပ်မယ်။တချို့ version တွေမှာဆရာတို့ကဒါ file မဟုတ်ဘဲနဲ့ဆရာတို့ icon ပုံလေးအဝိုင်းပုံလေးနဲ့တွေ့လဲအဲ့ဒါကိုတော့ဆရာတို့က program icon လို့ခေါ်တော့ဟုတ်ဆရာ file ကိုနှိပ်လိုက်မယ်ပြီးရင်ဆရာတို့က option ကိုသွားမယ် option သွားပြီးရင်ဆရာတို့ကဘာရှိလဲဆိုတော့ဒီမှာ advanced ဆိုတာရှိမယ်နော်အဲ့တော့ advanced ကိုနှိပ်မယ်ပြီးရင်ဆရာတို့က
after pressing enter move slash in so that our direction so I see a direction myself who down here and I was here and it will ride up down select low below ride up down that's on yeah was up being zero okay look later listen who say I will zero on a video and dark how down and zero on a video and you have a good three one that's what zero the ally I do have that's another zero is in my side along sending to do I do all yeah